ဗိုင်းရပ်စ်တိုက်ဖျက်ဆေးရန်ဒီဆေဗီယာကိုအလိုအပ်ဆုံးကိုရိုနာဗိုင်းရပ်စ်လူနာရီထံယခုသတင်းပတ်အစောပိုင်းမှာပေးပို့သွားမှာဖြစ်တယ်လို့အဲ့ဒီဆေးထုတ်လုပ်တဲ့ Gilead Science ရဲ့အမှုဆောင်ချုပ်ဒန်နီယယ်အိုဒီကမေလ3ရက်မှထုတ်ဖော်ပြောကြားခဲ့ပါတယ်။ Gilead Science CBS သတင်းဌာနရဲ့ Face the Nation အစီအစဉ်မှာဒန်နီယယ်အိုဒီကအထပ်ပါအတိုင်းပြောကြားခဲ့တာဖြစ်ပါတယ်။ Randy Sevilla ဆေးဟာကိုရိုနာဗိုင်းရပ်စ်ရောဂါခံစားနေရတဲ့လူနာတွေကိုကုသရမှာမျှော်လင့်ချက်ရှိကြောင်းတွေ့ရှိခဲ့ရတာကြောင့်အဲ့ဒီဆေးဟာယခုသတင်းပတ်အစောပိုင်းမှာဆရာဝန်တွေနဲ့လူနာတွေရဲ့လက်ဝဲကိုရောက်လာနိုင်မယ်လို့ကုမ္ပဏီအမှုဆောင်ချုပ်ကပြောပါတယ်။ Gilead အနေနဲ့ Randy Sevilla ဆေးတက်တမ5တန်းကို American အစိုးရကိုလှူဒါန်းခဲ့တယ်လို့၎င်းကပြောကြားခဲ့ပြီးအဲ့ဒီအရေးအတွက်ဟာလူနာ3သိန်းခွဲနဲ့2သိန်းကိုကုသပေးဖို့လုံလောက်တယ်လို့ဆိုပါတယ်။ Randy Sevilla ဆေးကိုအမေရိကန်နိုင်ငံတဝန်းကအရေးကြီးဆုံးလိုအပ်နေတဲ့လူနာရီထံရောက်အောင်ပို့ဆောင်ပေးဖို့အလေးထားဆောင်ရွက်နေကြောင်းယခုသတင်းပတ်အစောပိုင်းမှာလူနာရီထံရောက်မယ်လို့မျှော်လင့်ထားကြောင်းဆေးလိုအပ်တဲ့မျိုးတွေနဲ့ဆေးလိုအပ်နေတဲ့လူနာရီကိုသိရဖို့အစိုးရနဲ့ပူးပေါင်းဆောင်ရွက်သွားမှာဖြစ်ကြောင်းဒန်နီယယ်အိုဒေကပြောကြားခဲ့ပါတယ်။ Randy Sevilla ဆေးနဲ့ကိုရိုနာဗိုင်းရပ်စ်ပြင်းထန်လူနာရီကိုကုသရမှာပျောက်ကင်းသက်သာခြင်း၄ရက်စောလာကြောင်းတွေ့ရှိခဲ့ပြီးနောက်အမေရိကန်ဆေးဝါးနဲ့အစားအစာစီမံခန့်ခွဲမှုဌာန FDA ကကိုဗစ်ပြင်းထန်လူနာတွေကိုကုသပေးဖို့ Randy Sevilla ဆေးအရေးပေါ်အသုံးပြုခွင့်လွန်ခဲ့တဲ့သတင်းပတ်မှခွင့်ပြုပေးခဲ့ပါတယ်။